ကပြန်လန်းဟောင်းလေးတိုင်းငါရှောက်ခဲ့တယ်မင်းနဲ့ငါမြဲတမ်းထိုင်နေကြလက်ဖက်ရည်ဆိုင်လေးမှာခုံတန်းလျာတစ်ခုကအထီးချမ်းလို့ငါဘေးနာမှာမင်းရဲ့ရေတံတွေမရှိတော့ဘူးမနှက်ပြန်တွေအကြောင်းငါတို့အလောင်းစားလုပ်ခဲ့ကြတာအခုတော့လဲချိန်တွေကငါတို့ကိုအနိုင်ယူသွားပြီမင်းရဲ့ဖုန်းနံပါတ်ကိုကြည့်ပြီးနှိပ်ဖို့ဝန်လေးနေတော့ငါတို့ကြားကတန်တိုင်းတွေကဘယ်တော့ငါမြင်သွားခဲ့တာလဲဝေးကွာသွားတဲ့တငယ်ချင်းမင်းရောငါကိုတည်ရရဲ့လားလောကတန်ရဲ့တရားတွေကြားမှာမင်းရဲ့စိတ်တွေခိုင်မာနေသေးရဲ့လားငါတို့သူတို့ဆိုခဲ့တဲ့အချင်းဟောင်းလေးကြားရတာအချင်းတွေကငါတို့ကိုဝေးတဲ့ထက်ဝေးအောင်ခွဲထားသလားငါရင်ထဲကစကားတွေမင်းစီရောက်ပါစေခွဲ